ဆရာနဲ့ဒန်ဆာဆရာနဲ့တင်တာမဟုတ်ဘူးအဲ့ဥစ္စာပေါ့နော်အခုဟိုချိုင်းနစ်နယူးယားအတွက်ဆိုပြီးတော့သမီးတွေယူကျူးမှာကြည်တာအဲ့လိုယူကျူးမှာကြည်ပြီးတော့သူတို့အဲ့တိုင်းကိုလိုက်ပြီးတော့ဟိုမှာဟိုတယ်မှာပဲသမီးတွေအဲ့လိုလေးတွေကြည့်ပြီးတော့ကခဏတရက်ပဲအဲ့ဒါကြည့်တာနော်တရက်ပဲကြည့်ပြီးတော့ကအဲ့လို မင်္ဂလာပါဟုတ်ကဲ့ဒီနေ့ကဥစ္စာပေါ်ပထမဥစ္စာကတော့တဲလိုက်တာဟိုကြော်ညာလေးပေါ့နော်ကြော်ညာလေးရဲ့ဖိုတိုရှူတင်အဲ့ဒါဒီလိုကေးရှင်းလေးတွေကလည်းလာတော့အခုသမီးတွေရဲ့ငွေချစ်ပုံမြင်လေးကိုအဲ့အဲ့ဒါလေးနည်းနည်းအဆုတ်ကတ်လေးတွေနည်းနည်းရိုက်မယ်ပေါ့နော်ဟုတ်အဲ့သမီးတွေတချင်တော်တော်ကြာသွားပြီဘယ်လိုလုပ်ပြတာလဲတော်တော်ကြာသွားပြီတော်တော်ကြာသွားပြီဆိုတော့ကိုကဟိုမျှ
ယ်စီစဉ်သူကတော့ကိုတိုင်းပါပဲဟာဟာဒီနေ့ကတော့ဒီအပေါ် location လေးကတော်တော်လှတယ်ဟိုအာကာသကိုသွားတဲ့ capsule ဟိုဂျိုရုတဲ့သွားတဲ့အဲ့လိုဟာလေးတွေနဲ့ဟိုရိုက်မှာပေါ့နော်အဲ့ဒါနောက် game ဆော့တာလေးတွေအဲ့လိုလေးတွေနဲ့ဆိုတော့နည်းနည်းအစ်စ်အစမ်းလေးတော့မြင်ရမှာပါဟာဟာ3ယောက်စလုံးကတော့ဟိုခုနပြောလို့ကိုရို James လည်းဖြစ်တယ်ဟိုသူရဲ့ generation သူရဲ့ visa ကအနုပညာကိုတော်တော်ယူသွတ်တယ်ဝါသနာပါတယ်အခုဆိုရင်ဟိုမှာဆိုရင်ပွဲတွေမှာလည်းတမိတရားနည်းနည်းနာမည်လေးလူသိတာပေါ့နော်သိလာတယ်ဆိုတော့ဟိုတော်ပါတယ်သုံးအောင်စလုံးကတော့သူ့အတူလေးတွေတော့မစိုးဘူးလို့တော့ပြောရမှာပါဟာအဆိုပိုင်းအဲ့လိုပေါ့တမိသုံးအောင်စလုံးကနည်းနည်း character တော့မတူ character မတူဆိုတော့အဆိုကိုအရင်ဟိုအဲ့လိုပေါ့အဆိုကိုအငယ်လေးကတော့အဆိုပိုင်းကိုပို့ပြီးတော့အားတာတယ်ကုနာလိုမျိုးတမီးအကြီးဆုံးကသူက item ပိုင်းသူကတရုပ်ဆောင်တာပို့သူကတရုပ်ဆောင်ပို့ကောင်းတယ်အဲ့ဒါသိတာလေနောက်ဟိုတမီးအမွှာအငယ်ကြတော့သူကနည်းနည်းကြောက်တယ်ရှက်တယ်ဒါပေမဲ့သူက model အဲအခု model လို့သူဟိုနိုင်ငံပွဲတွေလည်းကြည့်သူ miss ကိုဝင်ပြိုင်မယ်တဲ့မြန်မာနိုင်ငံကိုစားပြုပေါ့နော်ဘယ်လိုတော့ပြောနေတော့ဟုတ်ကဲ့ပါအငယ်ဆုံးလေးကြတော့အဆူပိုင်းမှာအဆူဟာအဆူနဲ့ dancer သူကရန်ပါဒနာပါဟာအာတမီးတွေကအခုဖြော်ပြေးဟိုမှာပွဲပေါ့နော်မွေးနေ့ပွဲတို့ဘာဖွင့်ပွဲတို့ဆိုရင်တော့အဲတမီးတွေဟိုအခုညတောင်းရတာပေါ့အခုရဲ့ပွဲလေးတွေ request ပါတမီးရဲ့ဖေဖေလုပ်တဲ့ပွဲလေးဖေဖေနဲ့တီးတဲ့ပွဲလေးတွေမှာအာအားဖြည့်ပေးပါပေါ့တက်တော့တက်ဆိုနေဟုတ်ဆင်ကြောက်တာပါညာတော့တွေ့ခဲ့ရတာပုံစံမျိုးလေးရှိတယ်လုံးဝမကြောက်တာလုံးဝဟိုတကယ်ဟိုတမီးတွေဆိုပိုဆိုးတာပေါ့တမီးတွေအခုကားတဲ့ဟာတွေကသူတို့ကဟိုကိုရီးယား trend တွေပေါ့နော်အဲအဲ့လိုပေါ့အဲအကတွေ dancer တွေဆိုတော့လုံးဝမကြောက်ဘူး sin state friend လုံးဝမရှိဘူးအဲရဲတယ်အဲ့တခုပဲဟိုလူတွေဒီလိုမျိုးတဲ့တိတ်မသွားသေးတော့ပေါ့နော်ကလေးတွေအဲ့ဒါလေးတော့နည်းနည်းကြောက်တယ်အနုပညာလို့ရင်တော့လုံးဝမကြောက်ဘူးသူတို့လည်းအဲ့ဒါဒီဟိုဆရာနဲ့ dancer ဆရာနဲ့တင်တာမဟုတ်ဘူးအဲ့ဥစ္စာပေါ့နော်အခု Chinese New Year အတွက်ဆိုပြီးတော့တမိတွေ YouTube မှာကြည့်တာအဲ့လို YouTube မှာကြည့်ပြီးတော့ဟိုသူတို့အဲ့တိုင်းကိုလိုက်ပြီးတော့ဟိုမှာ hotel မှာပဲတမိတွေအဲ့လိုလေးတွေကြည့်ပြီးတော့ကခဏတရက်ပဲအဲ့ဒါကြည့်တာနော်တရက်ပဲကြည့်ပြီးတော့ကအဲ့လိုသူတို့ရဲ့ဥစ္စာကတော့အရင်ဟိုဝါသနာပေါ့နော်သူဝါသနာကတော့ကြီးတယ်ဟောဟုတ်တယ်ညီနေရောအဲ့ဒါဟိုသဘောတွေကြားတာပေါ့နော်ဟိုမှာဟိုအဖိုးတွေအဖွားတွေကလည်းအဲ့ဒါသဘောကြားကြတာပေါ့အဲမဖိုးတွေများများရတာပေါ့ဟုတ်ကဲ့အဲ့လိုဖြစ်အောင်လဲအာဒါကိုတို့မိဘတွေကတုံတင်ဆုံးမှထားတာပေါ့နော်သမီးဒါဟိုဗုဒ္ဓဘုရားတရားတော်နဲ့လည်းအညီဒါလူကြီးသူမတွေကိုလည်းယူသေးရမယ်ခံရှာရမယ်ငယ်သူကိုလည်းလေးစားရမယ်ဒါအဖေမေကတော့တောင်းလျှောက်ကို non stop အဲဘာသာရေးနဲ့ရောအဲ့လူမှုရေးကျမ်းမာရေးစီးပွားရေးအများတော့အသွင်သွင်းဆုံးပါပါတယ်ဟုတ်ဟုတ်ကဲ့ပါအဲ့တော့တမီးလေးတွေမွေးလေးကိုကောင်းအောင်ပါဖြတ်တန်းလိုက်ရတာလေဟုတ်တယ်တမီးအဲ့လိုဖြစ်တာပွဲရလုံးမဲ့ကြာလိုက်ဟိုအလုတ်ကမအားခီးရပြန်မရောက်အဲ့လိုနဲ့အဲ့လိုပေါ့ဟုတ်နောက်ပြီးတော့ဖုံဖုံဟိုတေတကားဆရာတော်ကြီးမှာတော့တမီးတွေမွေးနေ့အလှလေးတော့အနေချင်းပေါ့နော်အဲ့ဒါလေးတော့လုပ်ဖြစ်ပါတယ်ဟုတ်နေ့တိုင်းလုပ်ပေးတယ်တမီးတွေအဲကိုအခုနလိုမျိုးရှူတင်သွားတယ်ဥစ္စာပေါ့ဟိုမန္တလေးတို့မင်းမျိုးတို့ကားရိုက်သွားရင်လည်းလုံးဝ surprise ပဲ
အဲအိမ်မှာမွေးနေပေါ့နော်သမီးတွေကတော့ဥစားသမီးရဲ့ဖေဖေကတော့ဒီနှစ်တော့လာနိုင်မှမလားမသိဘူးဆိုအဲ့ဒါကားမောင်းနေတာအဲအဲ့လိုမျိုးကအဲ့လို surprise နောက်တော့တော့ဒေါ်ဒေါ်ဆိုရောက်လာတော့ဝမ်းသာတော့ပေါ့နော်ဒါကတော့နှစ်တိုင်းတော့လုပ်ပေးဖြစ်ပါတယ်ဟောသမီးတွေနားလေတယ်အဲဖေဖေပတ်စံရှိလားမရှိဘူးလားအလုပ်အဆင်ပြေလားမပြေဘူးလားဆိုတာငငယ်လေးတွေကနားလေတယ်မနားလေတဲ့တဲမှာတော့ပါတော့ပေါ့နော်အရင်မပူစားဘူးအလုပ်အဆင်မပြေရင်လည်းသမီးတွေအဆင်မပြေရတယ်အဲ့လိုလေးပေါ့သမီးတွေကတော်ပါတယ်ဟော